အားလုံးပဲမင်္ဂလာပါရှင်စာရေးသူဆောင်ရဲ့ပညာသည်ဆိုတဲ့ဇလန်းကိုကျေးလက်ဒေသခံစားမှုရတာဖြင့်တင်ဆက်ပေးလိုက်ပါတယ်ရှင်ပညာသည်ဒီလိုတွေဖြစ်နေတာကျုပ်သတိထားမိတာတော့ကြားပါပြီကျုပ်စနစ်သားရွယ်မှာကစားရင်ရံဖြစ်တော့ဒူးပြဲသွားတယ်ဒါကိုစိတ်တူတူနဲ့မင်းလင်ငါလို့ဒူးပြဲပါစေလို့ပြောလိုက်မိတာကျုပ်နဲ့ရံဖြစ်တဲ့ကောင်လေးသူ့အိမ်ဘက်ကိုပြန်ပြေးလမ်းမှာချော်လဲပြီးတကယ်ဒူးပြဲသွားတယ်နောက်ပိုင်းကျုပ်စိတ်တူတဲ့အခါစိတ်ထဲကစူးစူးနေနေကြင်လိုက်ရင်အကျဉ်ခံရတဲ့သူကကျုပ်ပြောလိုက်တယ်လို့ကိုဖြစ်ရောကျုပ်မှာအဖေမေမရှိဘူးအဖွားနဲ့နေရတာအဖွားက80ကျော်ပဲမဲ့တန်မာဖြက်လက်တော့80လို့သာပြောရတာပါအတိအကျတော့ကျုပ်လည်းမသိဘူးအခုကျုပ်အသက်က18ကိုကိုကိုဘာလဲဆိုတာအဖွားပြောပြလို့သိပြီးပါပြီဒါကြောင့်သူများတွေကိုမကြင်မိအောင်စူးစမ်းပြီးနေတယ်ဒေါသမထွက်အောင်လည်းနေတယ်ဒါပေမဲ့လူငယ်ဆိုတော့တခါတလေဒေါသထွက်တာတို့ဘာလို့တော့ရှိတာပေါ့ဗျာဗဇက်ကတော့မကြင်မိအောင်တတိထားရတာပေါ့နောက်တစ်ခုရှိသေးတယ်လူတွေရဲ့ကိုဝါရောင်တွေကိုမြင်ရတာပဲခပြနေနေနားရှုပ်သွားပြီလားဒီလိုလေဗျာလူတွေဒေါသဖြစ်တဲ့အခါအဲ့လူရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့သွေးတွေဟာစူပွက်ပြီးမျက်နှာကြီးနေလို့ရှူးရှူးရှားရှားဖြစ်နေတာမြင်ဘူးတယ်မဟုတ်လားဒါကလူတိုင်းမြင်နိုင်တဲ့အရာအခုကြုတ်မြင်ရတယ်ဆိုတာကလူတွေရဲ့အတွင်းစိတ်ထဲမှာရှိတဲ့အရာကောင်းတဲ့စိတ်ရှိတဲ့သူကအဖြူရောင်တောက်နေပြီးမကောင်းတဲ့စိတ်ရှိသူကအမဲရောင်နောက်အနီရောင်ဖြစ်နေတတ်တယ်ဟောတေကန်ဒီလူတယောက်ကြတော့အရောင်ကမှိန်မှိန်လေးဖြစ်နေရောအဲ့လူတွေမြင်ရတာဗျကြုတ်သားတွေကိုမမြင်ချင်ဘူးဒါပေမဲ့ဘဝပေးကုသိုလ်ကံပေါ့လေဖြစ်လာမှတော့ဘယ်တက်နိုင်မှာလဲခက်တာကျုပ်တို့အိမ်မှာဖះမရှိဘူးကျုပ်တို့အိမ်နဲ့မဟုတ်ပါဘူးတရွာလုံးဘယ်အိမ်မှကိုမရှိတာနတ်ဆရာတော့ရွာထိပ်မှာရှိတယ်နတ်ဆရာကို၃နှစ်တခါရွေးတယ်ဘလို့ရွေးလဲဆိုတော့ပညာသည်တွေပညာပြိုင်ပြီးနိုင်တဲ့သူကိုရွေးချယ်တင်မြှောက်တာပေါ့ဗျာနတ်ဆရာဖြစ်တဲ့သူကရွာထိပ်ကအိမ်ဝိုင်းကြီးမှာနေရတယ်အိမ်ကအကြီးကြီးနှစ်ထပ်အိမ်ပဲကြီးအိမ်အပေါ်တက်မှာကြောက်စရာကောင်းတဲ့နတ်ရုပ်တွေရှိတယ်ရွာကိစ္စတွေလုပ်ဖို့နဲ့တင်းနံထွက်တော့အောင်ဆူတောင်းပွဲတွေကိုအပေါ်တက်မှာပဲကျင်းပါတယ်။ကပြင်းကျဲကြီးမှာတော့လမ်းနဲ့သမီးကိုပူဇော်ပွဲတွေလုပ်တယ်။အောက်ထပ်မှာနတ်ဆရာမိသားစုနေတယ်။အိမ်ဝန်းကြီးထဲမှာမြေပေါ်ဘလူးကိုပူဇော်ထားတဲ့နေရာတည်ထက်ရှိတယ်။ရွာသူရွာသားတယောက်ယောက်နေမကောင်းရင်နတ်ဆရာကိုပြပြီးဘာဖြစ်နေတာလဲဆိုတာမေးတဲ့အခါနတ်ဆရာကမြေပေါ်ဘလူးကင်ထားတာဆိုရင်ကြက်တကောင်ကိုလည်းချောင်းသွေးဖောက်ပြီးမြေပေါ်ဘလူးအတွက်ပေးထားတဲ့နေရာမှာပူဇော်တာတွေနတ်ဆရာကလုပ်ပေးတယ်။အဲ့လိုကိစ္စတွေကူညီပေးတဲ့နတ်ဆရာကိုရွာတွေကလူတွေစုပြီးစံစီစာငရုတ်ကျက်သွန်အသာစသဖြင့်ကိုရှာလို့ရတာစိုက်လို့ရတာတွေကနတ်ဆရာအတွက်တီးသန့်ဖယ်ပြီးပေးရတယ်နတ်ဆရာကစားဝတ်တော့ဖို့အလုံးလုံးစရာမလိုဘူးပေါ့ဗျာသူ့ပညာစကန်းကိုပဲပို့တော့အောင်အာယုစိုက်ကြင်ကြံလို့ရတယ်ဒီတော့နတ်ဆရာလှုပ်ရှင်တဲ့သူတွေက၃နှစ်တခါပညာပြိုင်ပြီးနိုင်တဲ့သူကနတ်ဆရာလှုပ်ခွင့်ရှိတာပေါ့ဗျာပြိုင်ပွဲကိုတကူးလာနှစ်စန်းတရက်နေမှာလုပ်တယ်နိုင်တဲ့နတ်ဆရာကိုတင်မြောက်ပွဲနဲ့အတူနှစ်သစ်စုတောင်းပွဲပါကျင်းပလို့ရှိတယ်အခုဆိုတကြံကြဖို့နှစ်ရက်ပဲလိုတော့တယ်။တကြံပြီးရင်ပညာပြိုင်ပွဲလာပြီ။ဘသူတွေပြိုင်ကြမလဲတော့မသိဘူး။နိုင်တဲ့သူကသူ့အိမ်ကိုထားပြီးနတ်ဆရာအိမ်ကိုပြောင်းရမယ်။နတ်ဆရာဟောင်းကတော့သူနေခဲ့တဲ့အရင်အိမ်ကိုပြန်ပြောင်းနေရမယ်။နတ်ဆရာလုပ်ခဲ့တဲ့ကရထားတဲ့ရိတ်ခါတွေနဲ့တစ်နှစ်လောက်အေးစေးထိုင်စားလို့ရပါတယ်။နောက်မှကို့ဟာကိုရှာစားဖို့ဗျာ။ဒီလိုပုံစံစနစ်နဲ့ရွာကိုတယောက်ပြီးတယောက်တလဲစီစောင့်ရှောက်ကြပါတယ်။ကျုပ်အဖေါ်လဲတစ်ချိန်ကနတ်ဆရာဖြစ်ဖူးတယ်။တကြံရောက်ခံနေဆိုအဖွားပြောနေကြစကားတခွန်းကငါမြေးလေအသက်18နှစ်ပြည့်နတ်ဆရာပြိုင်ပွဲဝင်တော့ငါမြေးကမွေးကလေးရပညာပါလာတာသူမတူတဲ့တခြားအစွမ်းတွေလည်းရှိတယ်နတ်ဆရာလုပ်ပြီးရွာချိုးတယ်ဘိုးဟာကွယ်ကျုပ်အမြဲပြန်ပြောတဲ့စကားကတော့ဟာအဖွားကလည်းကျုပ်နတ်ဆရာမလုပ်ချင်ပါဘူးစေးဆရာပဲလုပ်ချင်တယ်ကျုပ်ပညာစွမ်းနဲ့လူတွေကိုစေးကူပြီးပဲကဲချင်တဲ့အဖွားရဲ့အဲ့လိုကျုပ်ကပြောရင်အဖွားကဘာမှမပြောတော့ဘဲခေါင်းတညင်ညင်နဲ့ပြုံးနေပြန်ရောတနေ့အဖွားကပြောတယ်မြေးရေဒီညလခွေနေ့အဖွားလိုချင်တဲ့နက်ခတ်ချင်းကည7:29မိနစ်မှာကြာရောက်လိမ့်မယ်အဲ့ဒီအချိန်ရောက်ရင်ငါမြေးကိုအဖွားဘူးသွင်းပေးမယ်အဖွားပညာဘူးပေါ့ကွယ်ဒီလိုသွင်းလို့ဘူးအောင်သွားရင်ငါမြေးမှာရှိတဲ့ပညာနဲ့အဖွားပညာပေါင်းပြီးငါမြေးဟာပညာနှစ်ဆပိုင်သွားလိမ့်မယ်ငါမြင့်ပညာကိုဘယ်အဆင့်လောက်ရှိလဲဆိုတာသိရအောင်အဖွားမိတ်ဆွေဦးသက်ကကိုလည်းဖိတ်ထားတယ်
Ho, Joe is away, let's see a wine away, Lavi. Would the car latch away to me? Dossay, Dossay. Upon a donor, in boa, a man wine will sing a jar. Utaka, Yala villa, Java, Shin, Java. So do inga, Chiranchi in Jisuro. Ama could be getting low ye, so work a lot of time we a chat hare. Ete lie, a mere ekan any abobia. Upon the attangin bede, Joka no ayu, lay a cupio baby, noza go de tarania or call a lighte. She died Saji lower abo. Noari le sabi pimani laubi. A paro na shala laido, Utaka lano sede. Hey, Mawana, Mimle twala laida. Aga mounda yajaji dialuva la gua, eh? Tao ya lo ni ya le de mo wa wu ji ye. Ee, di ne blu le. Pei nan we twa du ja ye la. Di ne mo ma no ya ja ba re. U ta ga ne tu de be ai pu a khan si zin bi ro. Thamin sa ja re. Di nya lo si ha re shi ni ro. Ai gan ma thai bi na kha yaung mae chin go saung ni ja re. Nya 12 na yi thu ro. Wai naw ka kwe myin ji de wo twa la ja re. A pin rue shin ni de niya kwat lat ma. A phwa a le tu lo si ha shi de a si yin rue wo lou ni de. The Pibi sounded a chingo yaw la babby. A poor gangu moji be, Bazaka let the cuckoo use on it. Biro, Bujao liu, Jopasana de be there. Bujao tia yiru, Jota like there. Gene Pusin Dorabe. Biro, Jogo Bazaha kind hare. A poor Dulan Pago Bobby, a lone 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 lone. Biro, Labuana Kuja, Lella Lelane, lonely lone ballare. A lone liu, Jopasa de be like there. New Charlie Gami, New Charlie Lope, Joby. Joe Gambo let him be, the cuckoo you so named Yahoya. Joe let New Charlie Dave. A lonely and New Charlie, New Charlie man on the Yabau. Ebi Yigang will New Chaya Lule Pinida. The go lonely Edore. Cananido, a poa, Utagao, Gangi Biare. Utaga, Kalanla shall do like it. A poa. Me, Mintinao, Santa Yame Chiaobi. Piopi, Sagaso Nane, Utaga Lulade, Linanria, Josio Yaulare. Jole, Siko Suzibi, Lego Dondo Lulida, Jolaga Linane, Utagasia Linan Sodabi. Wong and Miduare. Ho, not a calabiami. Did a carpaguemua, Conate Pinabia. Giri down, Lambi Tabiangone. Utaga and now shall I be? Dorsey, come yam yaro, a single on wabi. Do a tama, take was as a machine. Masuba, she, a tassation nema, a single sudo, a door ayas yaba. Do such in, take was as you, cana yamaba door. A poa, Joe do a tari milubau. Joe send lemmatachimu. A poa say chanda on da. Tari lilo niabe met, Joe milochimu ya. Chosagaso, a poa, Pawenjo, Capiaga, Gibi, a multitude, see wine like there. See wine there, so do your yummy roma, Sagao sabiore. Dimang army. Minga, poao, payama goguelo, bada met in it ala. Dipinari, danilo. Our lama gilo, maintain it the lagway. Dinya de rai, our lama hobau, ngami ye. Mima, muigrea, dinya balara. Narum yuga, dinya de muyo. Tabi met a pure shidlo, a male shide. Dinyao, don't put a knee upon my moody be, quabia dojare. A pure, a made to babby met. Marum yo yo are, pure in yajabare. Pure ames way, so pure bogue. Uta gagale, jugu pure. Mawa naya segule, tosea, numio santa ji bilo. A pure man say taroma, tupinario, pompida lule. Dinya sent oresura, poposas are lulu meow. Deep in yane, doka yaw, lolo yadalo, get in lole yare. Get in lo yare, hola uji. Yara bom ye Utaga, our lamp in yane, dureo doka pinide, so ne guirio, lightning in it to bogue, say le gude. Taja, nam ye are sissy are pitching it to sura. Utagasi mata pe can be, pinya you bogue. Utagasi gule, to mam yilu, a barishin. Utaga bien, the carre, coda dobaro. Mamma, now, sipping at the jaila. So now, don't cock her, like nine mamma. Like nine mare, ujie, sipping at the jamare. Sicko be, Lurio, get in jinessiga,
ငယ်ကလေးကကျုပ်ရင်ထဲမှာရှင်းတန်းနေတာပါဒါပေမဲ့အဖွားကိုတယောက်နဲ့ထားခဲ့ရမှာတော့ကျုပ်စိတ်မချဘူးဗျာအဖွားကိုမပူနဲ့မြင်အဖွားဆုံးဖြူဆိုတာဒီရွာမှာဘယ်သူမှမသိဘူးဒါကြောင့်အိမ်မှာဖျားမထားတာဖျားဆိုတာရင်ထဲရှိနေရင်လဲကိုးကွယ်လို့ရပါတယ်ငါမြည်ရဲ့မနဲ့လင်းတာနဲ့ဥဒကနောက်ကိုလိုက်သွားပြီတော့ဟုတ်ကဲ့အဖွားပညာဆောင်တဲ့အခါကျုပ်အဖွားစီပြန်ခဲ့ပါမယ်ဒါကြောင့်ဥဒကလူမမြင်တဲ့အချိန်လာတာကိုမနဲ့ဝေးလီဝေးလေးအချိန်ရွာကကျုပ်တို့ထွက်လာခဲ့ကြတယ်ကျုပ်ကအဖွားကိုပုံမဲ့တာပူနေတာပါအိမ်မှာကလက်စင်းငါးတွေလည်းမပြတ်ဝင်ထွက်နေကြတာကုညီလောက်ကန်ပေးတဲ့အဖွားတူမဝမ်းခွဲအဲကျုပ်နဲ့ဆိုအတော်ဝမ်းခွဲတွေပေါ့သူတို့လည်းအမြဲလာကူပေးနေတာပါလေကျုပ်မရှိတော့သူတို့အဖွားနဲ့လာနေပေးကြမယ်ထင်ပါတယ်တဖြည်းဖြည်းနေထွက်လာပြီလက်ရပုံမှန်အတိုင်းသွားနေတယ်နေမွန်းတဲ့တော့ညောင်မင်းကြီးတမင်အောက်မှာနားကြတယ်အဖွားထည့်ပေးလိုက်တဲ့ထမင်းတုပ်ကိုဖြီးစားကြတော့အဖွားကိုတတိယလိုက်တာဗျာနေဆောင်တော့ဥတကတို့ရွာကိုရောက်တယ်ရွာကလူတွေကိုတော့ဥတကကကျုပ်ကိုသူ့တူလို့ပြောထားတယ်ကျုပ်ကိုစေးပညာတွေသင်ပေးတယ်စေးပင်တွေအကြောင်းပြောပြတယ်တော်တဲ့စေးပင်ရှာရင်ဥတကနဲ့အတူလိုက်သွားတယ်စေးပင်ရောအစိတ်ပင်ရောလက်တွေလစ်လာရတယ်တနေ့စေးရွက်တွေလှမ်းနေတော့ဝိုင်းဝါးခေါ်တန်ကြရတယ်ဥချီတကရှိလားရှင်ရှိတယ်မဝေးမဘာကိစ္စရှိပါတယ်ခင်ဗျာကျမသမီးလေးနေမကောင်းလို့လိုက်ကြည့်ဖို့ဦးကြီးကိုလာပင့်တာပါရှင်ဦးသက်ကအိမ်ပေါ်ကဆေးလွယ်အိလွယ်ပြီးဆင်းလာတယ်ကျုပ်တို့နားရောက်တော့လာကွာမောင်ဝနမင်းမလိုက်ခဲ့လူနာအိမ်ရောက်တော့ဘလို့ဖြစ်လဲပြောပါဦးသူ့နာမည်ကခင်ကြည်ပါညနေနေဝင်တာနဲ့လူကပုံမှန်မဟုတ်တော့ဘူးညလုံးကြီးတွေပြူပြီးဟင်းတွေထမင်းတွေစားတော့တာပဲအသားမချက်ရင်တောင်းညမ်းတယ်ချက်ထားရင်လည်းတအိုးလုံးစားဖြစ်တယ်ဦးကြီးရဲ့ကျမမှလည်းဒီသမီးတယောက်တည်းရှိတာပါကဲပါဦးရှင်လူနာကိုအပ်သလားအပ်ပါရဲ့ရှင်ဦးသက်ကဖျားစင်ပတ်မျက်နှာမူထိုင်ပြီးလွယ်အိတ်ထဲကငွေခွက်လေးကိုထုတ်လိုက်တယ်ကျုပ်ကရေအိုးစင်ကရေတစ်ခွက်ခတ်ပြီးငွေခွက်လေးနဲ့ထည့်ပေးလိုက်တယ်ဦးသက်ကငွေခွက်လေးကိုမြှောက်ပြီးရုတ်ဖတ်နေတယ်ပြောရအောင်မယ်ဗျို့ဒီရွာမှာတော့အိမ်တော်တော်များများကဖျားစင်ရှိကြပါတယ်ရွာမှာဖုန်းကြီးကြောင်းလည်းရှိတယ်ကျွရွာမှာဘာလို့မရှိလဲတော့မသိပါဘူးဗျာလူတော်တော်များများကျွရွာကိုမသိကြဘူးပြောလိုက်ရင်လည်းမကြဘူးဘယ်နာရွာလဲလို့ပြန်မေးကြတယ်ဒီတော့ခမရကိုလည်းမပြောတော့ဘူးလေနော်ခမရလည်းသိမှာမဟုတ်တာဆုံးရွာလို့ပဲမှတ်ထားလိုက်ဗျာဦးတကကအတန်ကြာရုတ်ဖတ်ပြီးတော့ရော့မောင်ဝနဒီခွက်ထဲကရေနှင်းငယ်ကိုရေအိုးထဲထည့်လိုက်ကျုပ်လည်းခွက်ကိုယူပြီးရေအိုးထဲရေနှင်းနဲ့ထည့်လိုက်တယ်ပြီးတော့ငွေခွက်ကိုဦးတကလက်ထဲပြန်ပေးလိုက်တယ်ခင်ကြီးဒီရေကိုတောက်လိုက်ပါတစ်ချိန်လုံးသူ့အမေနာငင်းငိမ့်လေးကတ်ထိုင်နေတဲ့ခင်ကြီးကဆက်ခနဲ့တုံသွားတယ်ကလေးမလေးရှိလား73 74ပေါ့ပိမ့်ပိမ့်ပပလေးပါခင်ကြီးသမီးတောက်လိုက်လေမတောက်ဘူးကျုပ်မတောက်ချင်ဘူးတော့တောက်လိုက်ပါသမီးရဲ့သမီးနေမကောင်းလို့တိုက်တာပါပေပေဦးကြီးကျမတိုက်လိုက်မယ်အမေလို့သူကသမီးကိုချောတိုက်နေပြီမဲ့သမီးလို့သူကအကြောက်အကံကိုညင်းနေတာရွံ့ရော့တောက်လိုက်မတောက်ပါဘူးဆိုကဲဟာသူ့အမေကိုစောက်တွန်းလိုက်တာရေမန်းခွက်တွေရောသူ့အမေမတန်းအေးရောခဝင်းဝေးကိုရောက်သွားတယ်ဒီပိန်ပိန်ညောင်ညောင်ကောင်မလေးကဘလို့အင်အားတွေနဲ့တွန်းလိုက်တယ်လဲကြုံမသိပါဘူးဗျာမတန်းအေးကြုံနာကိုရောက်လာတယ်အိမ်ထဲထိုင်နေကြတဲ့ဆွေမျိုးနှိစက်အမျိုးတွေလဲလန့်ပြီးအနောက်ကိုရှဲသွားကြတယ်မတန်းရဲ့မောင်နှမယောက်ကသူ့အမနဲ့သူ့တူမကြားဝင်ထိုင်ပြီးဥယျကျုပ်တို့ခင်ကြီးကိုချုပ်ထားပေးရမလားချုပ်စီရတော့မလိုပါဘူးရေအိုးထဲမှာရေမန်းပွားထားတယ်ရေတစ်ခွက်လောက်ခတ်ပြီးဝင်အောင်တိုက်လိုက်ပါကျုပ်ကရေအမြန်ခတ်ပေးလိုက်တယ်မတန်းရဲ့မောင်တယောက်ကခင်ကြီးနောက်မှာတယောက်ကအရှိမရေခွက်လည်းခင်ကြီးနားအရောက်တယောက်ကမတွန်းနိုင်အောင်လက်ကိုချုပ်ပြီးတယောက်ကပါးစပ်ကိုဖျက်ပြီးရေတိုက်လိုက်တယ်ရေတဝက်လောက်တော့ဝင်သွားတယ်နင်ကငါလှုပ်ထားတာတွေဖျက်ဖို့လာတာပေါ့ဟုတ်လားကျုပ်ပြောဆိုဆိုဘေးမှာရှိတဲ့ဦးလေးနှစ်ယောက်ကိုတွန်းလိုက်တာနှစ်ယောက်လုံးလွန့်ထွက်သွားတယ်ဟာဟဲခင်ကြီးမဟုတ်ရဲ့လားအေးတန်ချက်ကတော့ယောက်ျားရင်မာကြီးတွေတောင်အသာကလေးကြိုင်ပေါက်နိုင်တာတော့အံ့ရောအံ့ရောထိုင်ကြည့်နေတဲ့အမျိုးတွေကကြီးတော်ကြီးတယောက်ကတအံ့တော့ပြောတယ်။ဦးသက်ကကကျုပ်ကိုမေးဆက်ပြတယ်။ကျုပ်လည်းလက်ဝါးနှစ်ဖက်ကိုပုတ်ပြီးတွန်းသလိုလှုပ်လိုက်တယ်။က
ကျုပ်လက်ထရထွက်လာတဲ့အလင်းတန်းလေးတွေကကောင်မလေးကိုကျိုးနဲ့တုပ်သလိုတုပ်ထားလိုက်တယ်။အလင်းတန်းတွေကိုတော့လူတွေမမြင်ရဘူးပေါ့ဗျာ။အလင်းတန်းသွားနှုန်းကမြန်တော့တစ်ချက်လက်ခနဲ့ဖြစ်သွားပြီးကလင်းမလေးလက်ကကျိုးတုပ်ခံရသလိုကိုမကက်ပြီးရုံးနေလို့သာကျိုးတုပ်ခံနေရတယ်ဆိုတာလူတွေသိတာ။ကျုပ်စိတ်ကိုစူးစီးပြီးကောင်မလေးကိုယောင်ကိုကြည့်လိုက်တယ်။ကိုယောင်ကအမဲရောင်မဲတာမှမောင်မိုက်နေရကိုမဲတာ။တော်တော်အကုသို့များတဲ့မိမကြီးပဲ။အခုမြင်နေရတဲ့အရာကကောင်မလေးအရာမဟုတ်ဘူး။ကောင်မလေးတဲ့ကိုဝင်နေတဲ့အောင်လန်းမကြီးရဲ့အရာဆိုတာကြုတ်ခံမှန်းမိပါရဲ့။အော်နင်တို့ကနှစ်ယောက်ကိုလှုပ်ငါ့ကိုလှုပ်ပေး။နှစ်ယောက်တယောက်ပညာချင်းပြိုင်မလားပြော။ကျုပ်တို့ကပြိုင်ပွဲဝင်ဖို့လာတာမဟုတ်ဘူး။ခမည်းကိုပညာပေးဖို့ဆုံးမဖို့လာတာ။ကောင်မလေးကိုဘာလို့ဒုက္ခပေးတာလဲပြောစမ်း။哦ကျုပ်ကဒုက္ခပေးတယ်ဟုတ်လားဒီကောင်မငါ့ကိုအရင်ရန်စတာပြီးခဲ့တဲ့တပေါင်းပွဲမှာငါ့ကိုဝင်တိုက်ပြီးလဲကျသွားတာကိုမတောင်းမှန်ပဲထွက်သွားတယ်လူတွေကြားထဲမှာအဆက်ခွဲခဲ့ရလို့သူ့ခြေအောက်ကိုယူပြီးလှုပ်ထားတာရှင်းပြီလားဒီအချိန်မှာမတန်းအရာဝင်ပြောတယ်တပေါင်းပွဲမှာသမီးနဲ့အတူကျမလည်းရှိပါတယ်ဦးကြီးရယ်လူတွေကများတော့ဒီလိုပဲတိုးဝေသွားရင်မတော်တဆတိုက်မိတာဖြစ်မှာပါကျမတို့တတိတော်မထားမိဘူး။သူလဲတော့တာကိုတိကိုမတိတာပါရှင်။တိရင်တောင်းမှန်ပါတယ်။အခုလဲတောင်းမှန်ပါတယ်။ခွင့်လို့ပါရှင်။ကဲကြားလား။ခမည်းကိုတောင်းမှန်နေပြီပဲ။ခွင့်လို့လိုက်ပါတော့။ကလေးမလေးကိုလှုပ်ထားတာတွေအကုန်ထုတ်သွားပါ။ကောင်းပြီလေ။ဒီတစ်ခါတော့ခွင့်လို့လိုက်မယ်။နောက်တစ်ခါဆိုငါအဆိုးမဆိုးနဲ့။အာမတန်မန်းရှော့ရပါမယ်။အောင်လမ်းမကြီးရဲ့ပုံကတော့ခက်တင်းနေမဲ့ဗျ။ကျေးပန်းတစ်ချက်လောက်ယူခဲ့ပါတယောက်ကကျေးပန်းယူလာပေးတယ်ကလေးမလေးနာချပေးလိုက်တော့အန်လိုက်တာလေစိမ့်ပြာရောင်တွေအန်လို့ပြီးတော့ဘူးတက်ကမေးတယ်ဒါအကုန်ပဲလားကုန်ပြီနောက်ဘသူ့အမဒုက္ခရောက်အောင်မလုပ်ပါနဲ့ခမည်းဘသူလဲဆိုတာကြုတ်သိတယ်ထက်လုံမယ်ဆိုခမည်းပညာတွေအကုန်ဆွန့်ရအောင်လုပ်ပြစ်မယ်အေးပေါ့လေနင်ကငါထက်သားနေတော့လေငါအရှုံးပေးရတာပေါ့ဘသူ့ဘုံမှာမလုတော့ဘူးငါ့ကိုဖြေပေးငါသွားမယ်ဥသက်ကကျုပ်ကိုမေးဆက်ပြတယ်ကျုပ်လက်ကိုယုတ်ပြီးခြိထားတာတွေဖြေပေးလိုက်တယ်ကလေးမလေးလည်းပြော့ခွေကြသွားတယ်ဥသက်ကရေမန်းနဲ့တောက်ပေးလိုက်တော့နိုးလာတယ်လူတွေကိုလိုက်ကြည့်နေတယ်သူ့ရှေ့ရဘန်းကိုလည်းတအံ့တော်ကြည့်နေတယ်ဥသက်ကဆေးမုံတချို့ကိုရေခွက်ထဲထည့်ပြီးကလေးမလေးကိုတိုက်လိုက်တယ်ကျုပ်ကစိတ်ကိုစုပြီးကလေးမလေးကိုယောင်ကိုကြည့်တော့အမဲရောင်တွေမရှိတော့ဘူးအပြာဖြော့ဖြော့အရောင်လေးတွေမြင်ရတယ်ဒီအရောင်ကလူတယောက်အားနေနေတဲ့အချိန်နဲ့နေကောင်းကစားအချိန်တွေမှာမြင်ရလေရှိတဲ့အရာဒါကြောင့်ဦးသက်ကအင်အားပြည့်ဖြိုးအောင်ဖော်ဆက်ထားတဲ့စိတ်မုံကိုရေထဲမှာဖြောတိုက်တာ哦ကျုပ်လည်းမှတ်သားထားလိုက်တယ်ရော့မတန်းအေးဒီစိတ်မုံကိုရေနဲ့ဖြော်ပြီးနောက်သုံးရက်ဆက်တိုက်ရေအိုးရေရေမန်းကိုပွားထားရေအိုးရေရေကိုပလင်းတစ်လုံးနဲ့ထည့်ပြီးဖျားစင်ပေါ်တင်ထားရေအိုးရေအစ်စ်လေးတိုင်းထည့်ပေးပလင်းထဲကိုလည်းရေထက်ဖြစ်ပြီးသားလိုးသလိုသုံးဘန်းကိုတော့တင်းချိုင်းမှာသွားမြုပ်လိုက်ညီချင်းနဲ့နဲ့တူပြီးမြုပ်ဟုတ်ပြီလားဟုတ်ကဲ့ပါဦးကြီးရဲ့ကျေးဇူးကြီးလာပါတယ်ရှင်ခင်ကြီးဦးကြီးကိုကြောက်လိုက်လေကလေးမလေးကကြောက်တယ်တာရုကွယ်တာရုတာရုကျုပ်တို့လည်းအိမ်ကိုပြန်ခဲ့ကြတယ်နောက်ထပ်ဖြစ်ပျက်တွေရှိသေးတယ်ဗျကျုပ်ကပြောပြခြင်းမိမဲ့အခုတော့မောပြီဗျာနားအောင်မယ်နောက်မှတွေ့မယ်ပြို့ရွှေလန်းချမ်းမြေ့ကြပါစေရှင်လေးစားစွာဖြင့်စာရေးသူစာနောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် Subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်